มิงลาวะ iPhone App กันนูญาดาติနိုင်มั้ย iMessage จองเต็มปะလို့ပါတယ်တကယ်တော့ iMessage ဆိုတာ2017ခုနှစ်ကမှာ Apple Company က iPhone နဲ့ iPad iPod တွေအတွက်တီးခြားဖန်တီးထုတ်လုပ်ထားတဲ့ application ဖြစ်ပါတယ်အဲ့တော့ iMessage ဆိုတာ instant message ဖြစ်ပါတယ်အဲ့တော့ဒီ icon ကို message အနေနဲ့ iPhone မှာ Android မှာရောမြင်နိုင်ပါတယ်။တချို့ဖုန်းမှာတော့တခြား icon တွေတုံးတက်ပါတယ်။ကန်းငော် channel လကနေပြီးတော့တဖန်ပြန်လဲပြီးတော့ကြိုဆိုပါရခင်ဗျာ။ဒီ video လေးကိုနှစ်သက်ရင်ဖြင့် like share comment နဲ့ bell icon လေးကိုကူညီပေးပြီးတော့နှိပ်ခဲ့ကြပါဦးနော်။ကျွန်တော် Android ဖုန်းတွေမှာတော့ SMS ဆိုတဲ့ရိုးရိုး message ပဲຕົງວ່າລະဖြစ်ပြီးတော့ iPhone မှာတော့ iPhone နဲ့ iPad iPod စတဲ့ Apple product တွေမှာတော့ iMessage ဆိုပြီးတော့အဲ့ platform တစ်ခုပေါ့เนาะတီထွင်ပြီးတော့အသုံးပြုထားတာရှိပါတယ်အဲ့တော့ iMessage ရယ် FaceTime ရယ်ဟာတကယ်တော့ Apple phone တွေရယ်ထူးခြားတဲ့ platform အနေနဲ့ຕົງວ່າတယ် free ຕົງວ່າတယ် application ဖြစ်ပါတယ်အဲ့တော့ဒီ iMessage အတွက်ဆိုရင်ကျွန်တော် Wi-Fi နဲ့ internet တော့လိုပါမယ်အဲ့တော့သူ့မှာအဲ ID Apple ID လိုမယ် password လိုမယ်ပေါ့နော်အဲ့တော့အဲ့ဒါရှိလို့ရှိရင်ကျွန်တော် iMessage ကိုတုံးလို့ရပါတယ်အဲ့တော့ iPhone မှာဆိုလို့ရှိရင်ကျွန်တော်တို့ iMessage ရော SMS ရောနှစ်မျိုးလုံးတောင်းရပါတယ်အဲ့တော့ iMessage ဆိုတာကတော့ instant message system လို့ခေါ်ပါတယ်အဲ့တော့ကျွန်တော်ရိုးရိုး message SMS ကြတော့ short message service ဖြစ်ပါတယ်အဲ့တော့ SMS ကြတော့ကျွန်တော်တို့သက်ဆိုင်ရာ operator နေပြီးတော့ charge လုပ်ပါတယ်ဆိုလိုချင်တာကတော့ SMS အဆောင်20ကို100ရို500ရို့ဆိုပြီးတော့သတ်မှတ်ချက်ရှိပြီးတော့သူကအကန့်အသတ်နဲ့เนาะတန်ဖိုးတစ်ခုနဲ့ SIM card လိုပါတယ် SIM card ပေါ့เนาะ telephone SIM card နဲ့ဖုန်းနံပါတ်နဲ့ပဲပို့လို့ရတဲ့ SMS ဖြစ်ပါတယ်အဲ့တော့ iPhone မှာတော့ကျွန်တော်တို့ Apple ID နဲ့ကျွန်တော် iMessage ဆိုပြီးတော့ပို့ရတဲ့စနစ်ဖြစ်ပါတယ်အဲ့တော့အဲ့ဒီမှာ iMessage ရဲ့platform နေပြီးတော့ကျွန်တော် iPhone ချင်းချင်းပဲတုံးလုံးရတာဖြစ်ပါတယ်အဲ့တော့ Android phone ကိုကျွန်တော်တို့ပို့လိုက်မယ်ဆိုလို့ရှင်တော့သူက SMS အနေနဲ့ပို့ပြီးတော့ iPhone မှာတော့ကျွန်တော်တို့ iMessage ဆိုပြီးတော့တုံးလို့ရပါတယ်အဲ့တော့ iMessage ပဲတုံးတုံး SMS ပဲတုံးတုံးနှစ်မျိုးလုံးက iPhone မှာပေးတုံးထားတဲ့စနစ်တစ်ခုဖြစ်ပါတယ်ခင်ဗျာပြောရအောင်အောက်ခံနေရတော့ iMessage တွေဖြစ်ပြီးတော့အစိမ်းအောင်အောက်ခံနေလာတဲ့ message တွေကတော့ရိုးရိုး SMS message ဖြစ်ပါတယ်အဲ့တော့ iPhone မှာတော့အစိမ်းရောအပြာရောနှစ်မျိုးလုံးကိုတွေ့နိုင်မှာဖြစ်ပါတယ်ကျွန်တော် iMessage သုံးမယ်ဆိုလို့ရှိရင်ကျွန်တော်ဟိုက်မှာ message တွေကိုဝင်ရမှာဖြစ်ပါတယ်အဲ့တော့ message တွေကိုဝင်ပြီးရင်ဒီမှာကျွန်တော် iMessage ဆိုတာကို on လုပ်ထားဖို့လိုပါတယ်အဲ့တော့ on လုပ်ထားရင်ကျွန်တော် iMessage ဆိုပို့အဲ့မှာဖွင့်လိုက်ရင်တော့ waiting for activation ဆိုပြီးတော့လာပါတယ်ဆိုတော့အဲ့ဒီမှာဒါဆိုလို့ရှိရင်ကျွန်တော်တို့iMessage ကစပုံလို့ရပါတယ်အဲ့တော့အဲ့ဒီမှာကျွန်တော်လာဆိုရ message ရကျွန်တော်ပြန်ပေးပါတယ်အဲ့တော့ကျွန်တော်ကရိုးရိုးဒီ telephone operator နဲ့သုံးတဲ့ SMS ရိုးရိုး message ပို့ခြင်းရင်ကြတော့ကျွန်တော်တို့ဒီ send as SMS ဆိုတဲ့ clue လေးကိုဖြန့်ထားပေးဖို့လိုပါတယ် iPhone နဲ့ message ပို့ရမှာပုံစံမျိုးမျိုးနဲ့ပို့လို့ရပါတယ်ဒါကသူ့ရဲ့မတားမထူးခြားတဲ့စွမ်းဆောင်ချက်တွေပဲဖြစ်ပါတယ်အဲ့တော့ကျွန်တော် SMS မှာတော့ဒါမျိုးတွေပို့လို့မရပါဘူးအဲ့တော့ကျွန်တော်တကယ်လို့များ iPhone ကနေပြီးတော့ဒီဖြင့် Android ကိုပို့မှဆိုရင်တော့ဒီ function တွေကတစ်ဖက်ဖုန်းနေမှာတော့သွားပြီးတော့ပြမှာမဟုတ်ပါဘူးအဲ့တော့ iPhone ချင်းချင်းမှာပဲဒါတွေကပေါ်မှာဖြစ်ပါတယ်အဲ့တော့ iMessage ဆိုတာလည်း iPhone ချင်းချင်းပဲပို့လို့ရတဲ့ဝန်ဆောင်မှုတစ်မျိုးပါအဲ့တော့ FaceTime နဲ့ iMessage ဒီနှစ်မျိုးဟာ Apple phone တွေရဲ့ထူးခြားတဲ့ဝန်ဆောင်မှုတွေဖြစ်ကြောင်းတင်ပြလိုပါတယ်အဲ့တော့ကျွန်တော်ဒီ iMessage ကနေပြီးတော့ဓာတ်ပုံတွေပို့မှဆိုလို့ရှိရင်ဒီမှာကျွန်တော်ဓာတ်ပုံကင်မရာတင်ကြတာကင်မရာပုံလေးရှိပါတယ်အဲ့ဒါကိုနှိပ်လိုက်ရင်ဖြင့်ကျွန်တော်တို့ကင်မရာနှိပ်ပြီးဓာတ်ပုံပို့လို့ရပါတယ်တခါတန် message ပို့ခြင်းကျွန်တော်အဲ့အတန်လှိုင်းလေးကိုလက်မလေးနဲ့အသားလေးဖိလိုက်ဒီမြားလေးကိုနှိပ်လိုက်ရင်ဒီအတန်ဖိုင်ကတစ်ဖက်ကိုပို့ပြီးသားဖြစ်သွားပါလိမ့်မယ်အဲ့တော့ဒီမှာဓာတ်ပုံ gallery icon လေးဖိုတိုဆိုတဲ့ဟာလေးကိုကျွန်တော်နှိပ်လိုက်ပါမယ်နှိပ်လိုက်ရင်ကျွန်တော်ဖုန်းထဲမှာရှိတဲ့ဖိုတိုတွေပေါ်ပါလိမ့်မယ်အဲ့တော့ကျွန်တော်ပို့ခြင်းတဲ့ပုံလေးကိုနှိပ်ပြီးတော့ထောက်ပေးလိုက်ပါဒါဆိုရင်ဒီပုံကအစင်နဲ့ဖြစ်နေပါပြီအဲ့တော့ဓာတ်ပုံတင်မဟုတ်ဘူးအောက်မှာသွား comment လေးပါရေးလို့ရသေးတယ် @ comment or send ဆိုပြီးတော့အဲ့တော့ဒီတိုင်းပဲပို့မလား comment ရေးဦးမလားအဲ့တော့ရေးဦးမယ်ဆိုရင်ဒီမှာကျွန်တော် @ comment နေရာမှာဟလာကျွန်တော်ပြောသူ hi ပေါ့ဗျာ
สาธิตบ่เนาะอะไรเหมือนนี้ยีไปแล้วดีอปยายองหญ้าเลี้โหဒီဘက်မှာအပြာရောမြားလေးကိုနှိပ်လိုက်ရင်ဒီ i message ကတစ်ဖက်ကဖုံးมาပွားပြီးတော့ဒီတိုင်းပါပေါ်มาဖြစ်ပါတယ်အမဒီဗီဒီယိုဖိုင်မျိုးပေါ်လဲเนาะအဲစသဖြင့်ပေါ့เนาะဒီလိုဗီဒီယိုဖိုင်ကိုလဲကျွန်တော်ပို့လို့ရมาဖြစ်ပါတယ်ဒီ Apple Store ရဲ့ပို့ခြင်းနဲ့ application လေးတွေနမူနာလေးတွေပို့ခြင်းရတယ်လို့ဒီကနေပြီးတော့ sticker လေးတွေထောင်းမယ်ဆိုလို့ရှင်လေဒီ App Store က sticker လေးတွေထဲမှာပေါ်ပြပေးထားပါတယ်တချို့ကအခမဲ့ထောင်းနိုင်တယ်လို့တချို့ game လဲ game လဲရပါတယ်เนาะဒီမှာတချို့ game ရှိမယ်နောက်တစ်ခါ sticker တွေရှိမယ်เนาะကြိုက်တာဒီဘက်မှာရှားပြီးတော့ download ရပါတယ်တချို့အခမဲ့တချို့ပတ်စံသတ်မှတ်ထားပါတယ်เนาะငွေဘလောက်ဆိုပြီးသတ်မှတ်ထားပါတယ်ကျွန်တော်ဒီမှာ emoji ပုံလေးတွေပေါ်ပါပြီအဲ့တော့ကိုကိုယ်တိုင်ဖန်တီးထားတဲ့ကိုယ့်ရဲ့ emoji ပုံလေးနဲ့ပို့မယ်ဆိုလို့ရှင်လဲဒီမှာကိုယ့်ရဲ့ emoji ဒါကိုယ့်အကူဒီမှာဖန်တီးထားတဲ့ emoji ပုံလေးဖြစ်ပါတယ်အဲ့တော့ဒီ emoji ပုံလေးနဲ့ပို့မယ်ဆိုလို့ရှင်လဲကျွန်တော်တို့ကဒါလေးကိုတစ်ဖက်ကိုနှိပ်လိုက်ရင်ဒီလိုအပေါ်မှာပြထားသလိုပုံလေးထွက်သွားမယ်အဲ့တော့ကျွန်တော်တို့ဟိုက်မှာအနေအောင် recording အဆက်လေးရှိပါတယ်အနေအောင်ဒါလေးကိုနှိပ်ပြီးတော့ကျွန်တော်စက္ကန့်30စာ message ကိုကျွန်တော်တို့စက္ကန့်30စာ voice message ပေါ့နော်ကျွန်တော်ပို့လို့ရပါတယ်ဥပမာမပို့ကြတာဆိုရင်အဲဆိုပါစို့ Hello နေကောင်းလားဘာလုပ်နေလဲဥပမာစာရိုက်ရခက်တယ်ချိုးလဲစာဥပမာအသက်ကြီးတဲ့လူဖြစ်ငယ်တဲ့လူဥပမာစာအမြန်ပေါ့လေကျွန်တော်ရိုက်ဖို့အခက်ခဲဖြစ်နေဥပမာကားပေါ်မှာလှုပ်ရှားနေကျွန်တော်တိုက်ပင်လောက်အခက်ခဲဖြစ်နေဆိုလို့အတန် message လေးဟလာ voice message လေးကျွန်တော်ပို့ပြီးတော့တစ်ဖက်ကိုဒီအပြာရောင်ကျွန်တော်ဒါလေးအပြာရောင်အဲရိုလေးကိုနှိပ်လိုက်ရင်ဒီဟာလေးကအပေါ်ကိုထွက်သွားပါတယ်နော်အဲ့တော့ကျွန်တော်ကဒါကိုမပို့ချင်ဘူးဆိုရင် icon ပြန်နှိပ်လိုက်မယ်ဒီမှာကျွန်တော် copy save ဟာသူ့ရဲ့လိုချင်တဲ့အဲ့မှာ select လုပ်သွားပြီ select လုပ်ပြီးကျွန်တော်ဒါကိုအောက်မှာ delete ရှိပါတယ်နှိပ်လိုက်ရင် delete message နော်ခုနကျွန်တော်ပို့တာဖြတ်လိုက်တာဖြစ်ပါတယ်အဲ့အတိုင်းပဲကျွန်တော်တို့ဒီ emoji မှာဒီလူရုပ်အပြင်ဟလာမှာဒီလိုမျိုးရုပ်ပုံပေါင်းများစွာဒီမှာရှိပါတယ်ကြိုက်တဲ့ရုပ်ဒီဘက်မှာစတစ်ကာဆိုပြီးရှိတယ်အဲ့တော့စတစ်ကာကိုပို့ခြင်းလဲဆိုရင်လည်းကျွန်တော်စတစ်ကာကိုနှိပ်လိုက်ပါเนาะဒါတော့ဒီမှာစတစ်ကာလေးမျိုးစုံမှာတော့ဘလို့ပုံလေးတွေလိုခြင်းလဲเนาะကြိုက်တဲ့စတစ်ကာလေးကိုကျွန်တော်တို့ဒီမှာเนาะနှိပ်လိုက်ရင်ဒီစတစ်ကာဒီဟာလေးကိုရွေးမယ်ရွေးပြီးတော့တစ်ဖက်ကိုပို့လိုက်ရင်ဒီစတစ်ကာလေးရတယ်မှာထွက်သွားပါအဲ့ဒီလိုမျိုးကျွန်တော်ဒီလိုနှိပ်မယ်အော်နှိပ်ပြီးတော့လိုက်ဒီမှာပို့မလားအောက်က comment လေးရေးမလားရေးပြီးတော့ကျွန်တော်နှိပ်လိုက်ရင်ရပါပြီကျွန်တော်ဒီ Apple Music ပဲဖြစ်ဖြစ်ကျွန်တော်ဖုန်းထဲမှာထည့်ထားတဲ့ခြေနေဒီမှာတွဲပြီးတော့ရင်ကျွန်တော်ပို့လို့ရပါတယ်ကျွန်တော် Digital Touch ဒါတော့အရင်ဒီ function တွေကအရင်သုံးမှုတွေလူသိမှာပါအဲ့တော့ဒီ Digital function တွေကနေပြီးတော့ကျွန်တော်တို့ဟလာတချို့လေးတွေကလက်ရေးနဲ့ရေးပြီးတော့ပဲဟလာဒါမျိုးလေးတွေနော်ဆက်ပြန်ဒါမျိုးတွေနှိပ်လိုက်ရင်ဒီလိုလှုပ်ရှားမှုတိုင်းဟိုမှာပွားပြီးတော့ရင်တစ်ဖက်ကဖုံးမှာပွားပြီးပေါ်ပြီးမှဖြစ်ပါတယ်နောက်တစ်ခါလေးမှာကာလာတွေနဲ့ရွေးပြီးတော့လည်းကျွန်တော်လုပ်လို့ရပါတယ်เนาะအဲ့တော့ဒါမှမဟုတ်ကျွန်တော်တို့ဟလာဗီဒီယိုလေးရိုက်ပြီးပို့ခြင်းဒီမှာဗီဒီယိုလေးရိုက်ပြီးပို့နိုင်ပါသေးတယ်အဲ့တော့နောက်တစ်ခါကျွန်တော်ဒီ Apple Store တွေကနေပြီးတော့ကျွန်တော်ဒေါင်းထားတယ်ကျွန်တော်ဒီ sticker တွေလည်းဒီမှာသုံးလို့ရပါတယ်เนาะအဲ့တော့ဒီလို sticker လေးတွေကျွန်တော်မပို့ခြင်းလဲဆိုရင်ဒါလေးကိုနှိပ်လိုက်ရင်ဒီမှာသွားပါအဲ့တော့အောက်ကထုံးတာတိုင်း comment လေးရေးမလားဒီတိုင်းပို့မလားအဲ့တော့ comment ရင် comment ရေးပြီးတော့ကျွန်တော်ဒီအပြာရောင်မြားလေးနှိပ်လိုက်ရင်ဒီတိုင်းသွားမှာဖြစ်ပါတယ်တစ်ဖက်ကဖုံးမှာမြားမှာဖြစ်ပါတယ်ဒီမှာ letter face ဆိုရဲဒါ game အော်ဒီ game လေးကိုလည်းကျွန်တော်ဒီ i message နဲ့ပို့ပြီးတော့တစ်ဖက်နဲ့တစ်ဖက် message ကိုဖလှယ်ရင်းနဲ့ကျွန်တော်i message ရဲ့ game နေလဲဆော့လို့ရပါသေးတယ် picture art ထဲကနေပြီးတော့sticker လေးတွေလည်းရှိပါတယ်အဲ့တော့ picture တဲ့ sticker ပို့မယ်ဆိုရင်ဒီမှာနှိပ်လိုက်ပါအဲ့တော့ဒီမှာဒီပုံလေးနဲ့အောက်ကစာလေးကို comment လေးရေးပြီးတော့ကျွန်တော်ဒီမှာအပြာရောင်မြားလေးနှိပ်လိုက်ရပါပြီเนาะအဲ့တော့အဲ့ဒီပုံစံမျိုးနဲ့ပို့လို့ရပါတယ်အဲ့တော့နောက်တစ်ခါကျွန်တော်ဒီဘက်မှာဒီဖြင့်ကျွန်တော်ဒါထောင်းထားတဲ့ကျွန်တော် sticker တွေပေါ့เนาะလိုသလိုပေါ့เนาะဒါတွေကကျွန်တော်ပို့လို့ရမှာဖြစ်ပါတယ်ဆိုရင်ကျွန်တော် suggestion ဆိုပြီးရတယ်ဟိုတခါလဲမြန်မာလို့အတန်းအကြံပြုချက်ဆိုပြီးတော့သူအဲ့လို
တခါလဲဘာသာပြန်ပြီးအဲဒီ translate ကနေဘာသာပြန်ပြီးအဲ့လိုထွက်သွားတယ်အဲ့တော့ကျွန်တော်ပို့ခြင်းအပြာရောင်များလေးနှိမ့်လိုက်ရင်ဘာသာပြန်ပြီးသားစလုံးတစ်ဖက်ကိုထွက်သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မှာ YouTube ပို့ခြင်းလဲကျွန်တော်ဒီမှာအဲကျွန်တော်တို့ဘယ် video file ပို့ခြင်းလဲเนาะဒါလေးကိုနှိမ့်လိုက်ရင်သူကအဲစသဖြင့်ပေါ့เนาะဒီ file ကိုကျွန်တော်နှိမ့်လိုက်ရင်သူစီမှာဒီ link လေးနဲ့ဟိုမှာပေါ်ပေါ်မယ်သူတန်းပြီးတော့ကြည့်ရုံပဲဖြစ်ပါတယ် Google Map ကနေပြီးတော့ကိုယ့်ရဲ့ location ကိုဒီမှာရိုက်ပြီးတော့ပို့လို့ရပါတယ်နော်အဲ့တော့ Google Map မှာကျွန်တော်ဒီ location ကိုရှာပြီးတော့ကိုယ့်ဘက်မှာရှိတယ်ဆိုပြီးတော့တန်းပြီးတော့ရင်ကျွန်တော်တို့ပို့လို့ရပါသေးတယ်အဲ့တော့နောက်တစ်ခါဒီမှာကျွန်တော်တို့အဆက်30ကကျွန်တော် comment တွေပေါ့နော်ကျွန်တော်ဘယ်အရာကိုဘယ် application ထပ်ပြီးဖြည့်ကျင်သေးလဲเนาะဖြည့်ကျင်တဲ့ application နဲ့ဖြည့်လို့ရတယ် short လို့ရတယ်တိုးလို့ရတယ်ပေါ့เนาะဒါ edit လုပ်ဖို့အတွက်ဖြစ်ပါတယ်เนาะအဲ့ဒါဒီဟိုပေါ့ effect gain နဲ့ပို့ကျင်တယ်ဆိုပါဆိုအဲ့တော့ဒီကအပြာရောင်များလေးကိုကျွန်တော်လက်မလေးနဲ့ဖြည့်လိုက်ပါဟောဖြည့်လိုက်ရင်ဒီမှာ sandwich effect ဆိုပြီးတော့ effect တွေနဲ့ပို့လို့ရပါတယ်အဲ့တော့အဲ့ဒီမှာ bubble ဆိုပြီးရှိတယ်နောက်တစ်ခါ screen ဆိုပြီးရှိပါတယ်အဲ့တော့ bubble ဆိုတာဒီဘက်မှာစာသားကိုပဲဆို animation လေးလုပ်ပြီးသွားတာပါဥပမာပြကျွန်တော် slam ပေါ့နော်ဒီပထမဆုံး animation ပို့မှာဆိုရင်ကြည့်လိုက်ပါဟောအဲ့လိုမျိုးပုံစံလေးနဲ့ပေါ့မှာပဲအဲ့ဒီပုံစံကြိုက်တယ်ဆိုကျွန်တော်အညှားလေးအပြောင်များလေးနှိမ့်လိုက်ရင်ခုနလိုပဲအဲ့ဒီ design လေးနဲ့ဟိုမှာပွားပေါ်မှာဖြစ်ပါလေအဲ့တော့ဒုတိယ effect လေးဆိုရင်နော်အဲ့လိုမျိုးလေးနော်တတိယ effect ဒါရိုးရိုးလေးပေါ့နော်ဟို gentle ရိုးရိုးလေးစာသေးသေးလေးပဲနောက်တစ်ခါ invisible inkဆိုတော့ invisible ink ကတော့ဒီမှာသူကမမြင်ရဘူးအဲ့တော့ဒါကိုအပြာရောင်မြားနေပို့လိုက်ရင်ဟိုဘက်မှာသွားပေါ်ရင်အသာလေးလက်မလေးနဲ့ပို့လိုက်ရင်အဲ့ဒီစာပြန်ပေါ်လာမှာဖြစ်ပါတယ်အဲ့တော့ဥပမာလေးကျွန်တော်ပြပါမယ်ကျွန်တော်ဒီမှာအရင်ပို့ထားရတယ်မှာဒီမှာထိတ်ဆုံးရတာလေမှာကြည့်ပါဘာမှမမြင်ရဘူးနော်ဟောဟို high ဆိုပြီးပေါ်လာပါပြီခဏကြာရင်သူကသူပြန်ပြီးတော့ရေစာလေးလို့ပြန်ပြီးတော့မှုံဝါးဝါးအမှုံလေးပြန်ပစ်သွားမှာဟောအဲ့လိုမျိုးဖြစ်သွားပါပြီနော်ဆိုတော့အဲ့လိုမျိုး invisible ink ဆိုပြီးတော့အဲ့လိုလဲပို့လို့ရပါအဲ့တော့ပြန် screen map ကိုသွားကြည့်အောင် screen ဆိုလို့ရှင်ကျွန်တော်အခုလို echo ဆိုပြီးတော့ဒီ effect ရှိပါတယ်သူကဒီလိုမျိုးအများကြီးစာပွားပြီးတော့သွားတယ်နေဖြစ်အဲ့တော့ဒီဘက်မှာကျတော့ screen မှာကျတော့ပုံစံ6မျိုးနဲ့ပို့လို့ရအဲ့တော့ကြည့်အောင်နော်ဒါပုံစံ1ဒါပုံစံ2 spotlight ပါအဲ့တော့နောက်တစ်ခါဒါပုံစံ3ဒါ bubble เนาะဒါကျွန်တော်တို့ဒီ volume ပေါ့เนาะ volume bubble လေးပေါ့เนาะဒီပုံစံလေးနဲ့တစ်ဖက်မှာသွားပြီးမြင်ရမှာဖြစ်ပါတယ် how are you ဆိုပြီးဟိုလို ball ပူစီပေါင်းနေねသွားမြင်ရမှာဖြစ်ပါတယ်ဒါကြတော့ကျွန်တော်တို့ဘောကနေပြီးတော့ပန်းမုံပန်းမွားတွေကျဲချပြီးတဲ့ပုံစံပေါ့เนาะ confetti လို့ confetti effect လို့ခေါ်ပါတယ်အဲ့ပုံစံနဲ့မြင်ရမှာပါအဲ့တော့ဒါကြတော့ with love ဒါကျွန်တော် heart ပုံလေးပေါ့เนาะအဲ့ဒါမျိုးနောက်တစ်ခါဒါကလေဆာစပော့လိုက်ပါနော်လေဆာလိုက်လေးပေါ့ကိုပို့လိုက်တဲ့စာရဲ့ background နေပါအဲ့လိုလေဆာလိုက်စပော့ထိုးပြီးတစ်ဖက်မှာသွားပေါ်ပြီးမှာပါအဲ့တော့ဒီဟာကြတော့ကျွန်တော်တို့အဲ firework ပေါ့နော်ကျွန်တော်မိကြီးမိပန်းနဲ့အဲ့လိုမျိုးကိုစာလေးနောက်ကမိကြီးမိပန်းလေးပွင့်ပြီးတော့အဲ့လိုမျိုးသွားပေါ်ပြီးမှာပါအဲ့ဒီနောက်တစ်မျိုးကြတော့ကျွန်တော် shooting star ပေါ့နော်အခုလိုကျွန်တော်ဒီမိပိုင်းဖောက်လိုက်တဲ့ပုံစံမျိုးလေးနဲ့ shooting star ဆိုပြီးတော့ဒီလိုပုံစံလေးနဲ့သွားကိုရဲ့စာသားနောက်မှာဒီလိုလေးလာပေါ်မှာပါအဲ့တော့နောက်တစ်မျိုးကြတော့ကျွန်တော်တို့ဒါကြတော့ဒါဒီမှာတော့ celebration ပေါ့နော်ဒါ celebration ဆိုရင် congratulation ပါညာဆိုတာစာသားလေးပို့ရင်ဒါလေးနဲ့ပို့လိုက်ရင်ပို့ပြီးတော့ live ဖတ်ပါတယ်အဲ့တော့အခုလို6မျိုးပေါ့နော် effect 6မျိုးနဲ့ကျွန်တော်ပို့လို့ရပါတယ်ခင်ဗျာအဲ့တော့ဒါ iPhone ချင်းချင်းနဲ့ iPad တွေမှာဒီ i device တွေမှာပဲပို့လို့ရတယ် i message အကြောင်းဖြစ်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်